မြန်မာမင်းသားတွေမရနိုင်တဲ့ခွင့်ရတွေကိုနိုင်ငံသားမှရရှိပြီးအောင်မြင်နေတဲ့ပိုင်တကွန်ပိုင်တကွန်ကမော်တတဲ့အဖြစ်မြန်မာနိုင်ငံမှာနာမည်ကြီးခဲ့ပြီးနိုင်ငံသားမှတော့တရုတ်ဆောင်မင်းသားတဲ့အဖြစ်အောင်မြင်နေပါတယ်။သူရဲ့ရုပ်ရည်နဲ့မြန်မာတွေရဲ့အမိုက်စားခန္ဓာကိုယ်တွေကြောင့်မြန်မာမင်းကလေးတွေသာမကအရှေ့တောင်အာရှနိုင်ငံတွေကမင်းကလေးပြည်သက်တွေကလည်းတက်တက်လှုပ်အားပေးကြပါတယ်။ပြည်တော်မှလည်းအနှစ်ပြားအလုပ်တွေကိုလုပ်ကန်ရသလိုပြည်ပမှလည်းပိုင်တကွန်နဲ့ရုပ်ရှင်တွေအတူတူရိုက်ကူးကျင်သူတွေအများပြားရှိပါတယ်။လက်ရှိမှာတော့ပိုင်တကွန်တရုတ်ဆောင်ထားတဲ့ကမ္ဘောဒီးယားရုပ်ရှင်စကားကြီးကယုံတင်ပြသနေပါတယ်။ကမ္ဘောဒီးယားမှာယုံတင်ပြသတဲ့တရက်ထဲနဲ့တင်ရုပ်ပြရုပ်ရှင်အားပေးကြလို့ပိုင်တကွန်လည်းအံ့ဩဝမ်းသာနေပါတယ်။ Post and Conduit ဆိုတဲ့ Action ရုပ်ရှင်ဇာတ်ကားဖြစ်ပြီးတော့အဲ့ဒီဇာတ်ကားမှာတော့အပိုင်း၃ပိုင်းပါဝင်ပါတယ်။ပထမပိုင်းကတော့အချစ်ဇာတ်လမ်းဖြစ်ပြီးဒုတိယအပိုင်းက Action ကိုရိုက်ကူးထားတာပါရှင်။တတိယအပိုင်းကတော့တရက်ဇာတ်လမ်းဖြစ်ပါတယ်။ဒုတိယအပိုင်းကိုယုံတင်ချိန်မှာပဲမထက်မထားတော့အားပေးကြလို့ပိုင်တကွန်ကတော့ဂုဏ်ယူနေရပါတယ်။ဒီဇာတ်ကားကိုရိုက်ကူးစဉ်တော့ကလည်းပိုင်တကွန်ကစ조사အထောက်အမှုတွေအများကြီးရှိခဲ့ပါတယ်။ကမ္ဘောဒီးယား action ကဖြစ်ပြီးညပိုင်းစာဝန်ခန်းတွေများတာကြောင့်ညဘက်မှာပဲရိုက်ကူးခဲ့ရပါတယ်။ညနေ3နာရီခန့်ကရိုက်ကူးရင်နောက်တစ်အမနက်4နာရီလောက်မှရိုက်ကူးရေးတွေပြီးဆုံးပါတယ်။မနက်4နာရီလောက်မှအိပ်ရာဖြစ်ပြီးပိုင်တကွန်ကမြန်မာနိုင်ငံကိုပြန်တက်အထိနေ့နဲ့ညမှားနေခဲ့ပါတယ်။ရိုက်ကူးမှာလူ100လောက်နဲ့စတင်ခဲ့တာဖြစ်လို့ပြင်ဆင်ချိန်တွေကကြာမြင့်ပါတယ်။ကမ္ဘောဒီးယားဘာသာစကားနဲ့တရုတ်ဆောင်ရတဲ့စကားဖြစ်တာကြောင့်ပိုင်တကွန်ကတရုတ်ဆောင်တဲ့အခါနောက်ခံအတန်းဖြစ်ကမ္ဘောဒီးယားလူမျိုးတယောက်ကပြောပြထားပါတယ်။ပြည်သက်တွေကတော့ပိုင်တကွန်ကိုမြင်နေရရင်ကိုသဘောကျနေကြတာပါရှင်။action ဇာတ်ကားဖြစ်တဲ့အတွက်အကြံအရန်တွေရရတဲ့အချိန်မှလည်းထိခိုက်မှုတွေရှိပြီးပိုင်တကွန်မူးမေ့လေသွားခဲ့ပါတယ်။တပင်မော်ကပြုတ်ကျတဲ့ဇဝင်ခန်းတွေလည်းရိုက်ကူးရတာဖြစ်လို့မြန်မာနိုင်ငံကရိုက်ကူးရေးတွေနဲ့တော့လုံးဝမတူညီခဲ့ပါဘူး။အပင်မခံခဲ့ရတဲ့လောက်ကြိုးစားအထောက်အမှုကလည်းအရာထင်ခဲ့ပြီးအခုတော့ကမ္ဘောဒီးယားပြည်သက်တည်းရဲ့အားပေးမှုတွေကိုရရှိနေပါတယ်။ပိုင်တကွန်ကကမ္ဘောဒီးယားမှာပြည်သက်လက်ခိုင်မာရရှိနေပြီဖြစ်လို့မြန်မာနိုင်ငံကအတွက်ပညာရှင်တွေကလည်းပိုင်တကွန်ကိုအားကျနေကြရပါတယ်။ဒီလိုနိုင်ငံကပြည်သက်တီကပိုင်ဒဂွန်ကိုအရင်အားပေးကြလို့ကမ္ဘောဒီးယားနိုင်ငံမှာနောက်ထပ်ဇက်ကားတွေအတွက်လဲစာချုပ်ချုပ်ထားတယ်လို့သိရပါဗျ။ပိုင်ဒဂွန်ကကမ္ဘောဒီးယားဘုရင်မြေတော်နဲ့လဲဇက်ကားရိုက်ကူးခွင့်ရရှိခဲ့ပါဗျ။ပိုင်ဒဂွန်တရုတ်ဆောင်ထားတဲ့သံကောင်းရင်ကျင်းစားဆိုတဲ့ရုပ်ရှင်ဇက်ကားထဲမှာကမ္ဘောဒီးယားဘုရင်မြေတော်လဲပါဝင်တရုတ်ဆောင်ထားပါဗျ။ပိုင်ဒဂွန်နဲ့အတူတရုတ်ဆောင်ခဲ့တဲ့ကမ္ဘောဒီးယားဘုရင်မြေတော်ကတော့ Princess Jana Norodan ဖြစ်ပါဗျ။ဘုရင်မြေတော်အပြင်ကမ္ဘောဒီးယားလူမျိုးတွေနဲ့အတူတူတရုတ်ဆောင်ခဲ့ရတာဖြစ်ပြီးကမ္ဘောဒီးယားနိုင်ငံမှာပြတ်သားစဉ်တော့ကလည်းအောင်မြင်ပြီးဝင်ငွေကောင်းတဲ့အယုတ်ရှင်ကားတကားဖြစ်ခဲ့ပါတယ်။နာမည်ကြီးဒါရိုက်တာကိုရိုက်ရိုက်ကူးထားတာဖြစ်လို့သူတို့နိုင်ငံမှာလည်းအာယုံဆိုင်မှုအပြည့်အဝရရှိတဲ့ဇာတ်ကားဖြစ်ပါတယ်။ကမ္ဘောဒီးယားလူမျိုးတွေကလည်းပိုင်ဒဂွန်ကိုပိုင်းလို့ခေါ်ကြပါတယ်။မြန်မာလူမျိုးတွေကလည်းအနုပညာဘက်မှထူးချွန်ပြီးနိုင်ငံတကာကလူတွေနဲ့ရှင်ကအလုပ်လုပ်နိုင်ကြအောင်ပိုင်ဒဂွန်ကပြတ်သားပေးသွားတာဖြစ်ပါတယ်။မြန်မာနိုင်ငံသားတယောက်ကနိုင်ငံခြားအထူးအောင်မြင်နေတာကြောင့်မြန်မာလူမျိုးတွေကလည်းဂုဏ်ယူကြရပါတယ်။မြန်မာမင်းသားတွေမရရှိတဲ့အခွင့်အရေးတွေကိုပိုင်ဒဂွန်ကရရှိလာအောင်ကိုယ်တိုင်ကြိုးစားလာနိုင်ခဲ့သူပါရှင်။ပိုင်ဒဂွန်လည်းကမ္ဘောဒီးယားနိုင်ငံမှာထင်ရှားတဲ့မင်းသားအဖြစ်ကနေကမ္ဘာကျော်မင်းသားအဖြစ်အောင်မြင်လာစေဖို့ဆုတောင်းပေးလိုက်ပါတယ်။ကမ္ဘောဒီးယားနိုင်ငံမှာအောင်မြင်နေတဲ့ပိုင်ဒဂွန်အတွက်ဂုဏ်ယူစကားတွေကိုလည်းပြောသွားပေးခဲ့ပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါတယ်ရှင်။